ပေးသမ ्या အလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရင်းမှာကျင်းပပြုလုပ်နေတဲ့ပွဲခမ်းနားမြင်ကွင်းများအကြောင်းကိုရိုက်ကူးတင်ဆက်ပေးနေရယ်ရန်ကုန်မြင်ကွင်းရဲ့အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီနေ့ရဲ့ရန်ကုန်မြင်ကွင်းရဲ့အစီအစဉ်မှာဆိုရင်တော့ Junction Square Promotion Area မှာကျင်းပပြုလုပ်တဲ့အမရွတ်အားလုံးပျောက်ကင်းစေမယ် Heroes Car နဲ့ Heroes Car ချစ်သူများတွေ့ဆုံဝယ်ခမ်းနားကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီတွေ့ဆုံဝယ်ခမ်းနားမှာဆိုရင်တော့တေးတန်ရှင်ပူပူနဲ့ Xbox ရဲ့ဖြောပြေတင်ဆက်မှုတွေပြင် Jade Dragon Dancer Group ရဲ့ဖြောပြေတင်ဆက်မှုတွေလည်းပါဝင်တာဖြစ်ပါတယ်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဘလို့တင်ဆက်မှုတွေနဲ့ဖြောပြေတင်ဆက်မှုတွေနဲ့ Promotion အစီအစဉ်တွေပါဝင်လဲဆိုတော့ပရိသတ်များကဆက်လက်ကြည့်ရှုပေးကြပါအောင်ခင်ဗျာအခုပရိသတ်များမြင်တွေ့နေရတာကတော့ DKSH Services Limited မြန်မာမှာဖြန့်ချီတဲ့ Heroes Car Product ရဲ့ Heroes Car ချစ်သူများနဲ့တွေ့ဆုံပွဲအခမ်းအနားပဲဖြစ်ပါတယ်ဆူပါတွေ့ဆုံပွဲအခမ်းအနားကိုတော့ဖိတ်ကြားထားတဲ့ဧည့်သည်တော်များ Heroes Car အမာရွက်ပျောက်စီအားဝယ်ယူအားပေးကြတဲ့ပရိသတ်များနဲ့မီဒီယာများကကြွားရောက်အားပေးခဲ့ကြပါတယ် Heroes Car ချစ်သူများနဲ့တွေ့ဆုံပွဲအခမ်းအနားမှာဆိုရင်ပျော်ရွှင်ဝယ်ယာဂိမ်းအစီအစဉ်များ Promotion အစီအစဉ်များနဲ့ပါဝင်ဆင်နွှဲခဲ့ကြတဲ့ပရိသတ်များကိုလက်ဆောင်ပေးရခြင်းအစီအစဉ်များလည်းပါဝင်ခဲ့တာပဲဖြစ်ပါတယ်။ Heroes Car ထုတ်လုပ်တဲ့ product များအကြောင်းနဲ့ဒီနေ့ပွဲအခမ်းအနားမှာပါဝင်တဲ့အစီအစဉ်များကိုလည်းတာဝန်ရှိသူတို့ကအခုလိုပြောပြပေးထားပါတယ်။ဟုတ်ကျွန်တော်နာမည်ကတော့ကျော်စိတ်တန်ပါကျွန်တော်ကဒီ Heroes Car ရဲ့ group product manager ဖြစ်ပါတယ်။ဟုတ်ဟုတ်ဒါကတော့ကျွန်တော်တို့ Heroes Car ရဲ့ customer တွေပေါ့ကျွန်တော် Heroes Car ပုံမှန်တုံးနေတဲ့လူတွေရောနောက်ပိုင်းမှာ Heroes Car ကိုတုံးနေတဲ့လူတွေအဲ့တော့အတွက်ကျွန်တော်တို့က Heroes Car product အကြောင်းလေးကိုအဓိကရှင်းပြရပွဲလေးပါပြီးတော့လည်းကျွန်တော် Heroes Car customer တွေအတွက်ကျွန်တော် entertainment program လေးလည်းပါပါတယ်ဟုတ်ဟုတ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော် entertainment အနေနဲ့ကအဆိုတော့ Xbox နဲ့ပုံပုံနဲ့ပါပါတယ်ပြီးတော့လို့ရှိရင်မြန်မာ Got Talent ရဲ့ကျွန်တော်တို့ B-box scenes ရဲ့ပြီးတော့လို့ရှိရင် Circus ရဲ့ပြီးတော့လို့ရှိရင် Comedy Show ရဲ့ပါပါတယ်ပြီးတော့လို့ရှိရင် Jade Dragon Dancer Group ရဲ့အကဖြောပြမှုလည်းပါပါတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာ customer တွေအတွက်ကကြတော့ Heroes Car ဝယ်လို့ရှိရင်ကျွန်တော်လက်ဆောင်လေးပေးရဲ့ season ပါတယ်ပြီးတော့လို့ရှိရင်ကျွန်တော် Lucky Draw တွေနိုင်ပေးဦးမှာပါပြီးဒီမှာကျွန်တော်တို့ဒီဓာတ်ပုံရိုက်တဲ့လူတွေကိုလည်းပြန်ပြီးတော့ဆုလက်ဆောင်တွေပေးမဲ့ season လေးပါပါတယ်ဟုတ်Heroes Car မှာဆိုလို့ရှိရင်ကျွန်တော်အဓိက product က3ခုရှိပါတယ် Hero Drive ရယ် Heroes Car ရယ် Heroes Car Potion ရယ်ဆိုပြီးတော့3မျိုးရှိပါတယ် Hero Drive ကတော့ကျွန်တော်ဒီမှာ launch လုပ်ခဲ့တာဆယ်စုနှစ်တခုစာလောက်ရှိပါပြီသူကတော့ခန္ဓာကိုယ်မှာရှိရမှာရွတ်တွေအတွက်အဓိကထားပြီးတော့ထုတ်လုပ်ထားတာပါနောက်ပြီးတော့ Heroes Car Heroes Car ကတော့ကျွန်တော်တို့ကမျက်နှာပေါ်မှာရှိရမှာရွတ်တွေအတွက်ထပ်ပြီးတော့ထုတ်လုပ်လိုက်တာပါ2011 May မှာကျွန်တော်တို့ launch လုပ်ပါတယ် Premium product လေးဖြစ်ပါတယ်နောက်ခါကျတော့2014 November မှာကျွန်တော်တို့ Heroes Car Potion ဒီဆိုပြီးတော့ product လေးအသစ်တခုကိုထပ်ပြီး launch လုပ်ပါတယ်သူကတော့ကျွန်တော်တို့ဒီ watch and jaw ဖြစ်တဲ့အမာရွတ်တွေအတွက်ကိုအဓိကထားပြီးတော့ launch လုပ်ထားတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ Heroes Car ကိုအခုလက်ရှိတုံးဆွဲနေရဲ့ loyal customer အားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်အကဲမတုံးဆွဲဘူးတရားသေးရဲ့ customer အနေနဲ့ဆိုလို့ရှိရင် Heroes Car နဲ့ Heroes Car Potion နေလေးကိုမိမိရဲ့အမာရွတ်တွေအတွက်ကိုတုံးဆွဲကြည့်ပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်တကယ် effective ဖြစ်တဲ့ result ကောင်းတဲ့ပစ္စည်းလေးတစ်ခုဖြစ်ကြောင်းကိုကျွန်တော်ပြောပြချင်ပါတယ်ဟုတ်ကဲ့ကနစတင်ချိန်မှာတော့မြန်မာ Scott Talent ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့ပညာရှင်များကပရိသတ်များကိုစတင်ဖျော်ဖြေပေးခဲ့ပါတယ်ဆက်လက်ပြီးမြန်မာ Scott Talent ပြိုင်ပွဲဝင်ပညာရှင်များကကြွားရောက်လာကြတဲ့ပရိသတ်များနဲ့ဂိမ်းကစားနည်းများဟာသအစီအစဉ်များနဲ့လည်းထပ်မံဖျော်ဖြေပေးခဲ့ပါတယ်နောက်မှာတော့ Jade Dragon Dancer Group မှာအကအလှများနဲ့ဖျော်ဖြေပေးခဲ့ကြပါတယ်
န်းနာကိုတက်ရောက်လာတယ်။ Heroes Car ချစ်သူတဦးကလည်း Heroes Car Product များသုံးစွဲဖြစ်ပုံအကြောင်းကိုလည်းအခုလိုဝေမျှပေးခဲ့ပါတယ်။မင်္ဂလာပါကို။မင်္ဂလာပါခင်ဗျ။ကိုရဲ့နာမည်နဲ့ဒီနေ့ Heroes Car ချစ်သူများမိတ်ဆက်ပွဲမှာပေါ့နော်တွေ့ဆုံပွဲမှာပါဝင်ပြခဲ့ပုံပြပြပြပါခင်ဗျာကျွန်တော်နာမည်အောင်နိုင်ခင်ပါခင်ဗျာကျွန်တော်ဒီ Heroes Car ပွဲကိုလာရတဲ့ရွေးချယ်ကတော့ကျွန်တော် Mr. Heroes Car တယောက်နဲ့ဝယ်တက်ဖြစ်တာပါဟုတ်ဟုတ်ကဲ့ပါ Mr. Heroes Car တယောက်နေနဲ့ Heroes Car ထုတ်လုပ်တဲ့ product တွေကိုအသုံးပြုနေတဲ့အပိုင်းကိုပြပြပြပါခင်ဗျာMr. Heroes Car တယောက်နေနဲ့ကျွန်တော်ဝက်ချန်ပောက်တဲ့အသားရည်ဖြစ်တော့ကျွန်တော် Post Acne ကိုအဓိကထားပြီးအသုံးပြပါတယ်ဗျာ Heroes Car ထုတ်လုပ်တဲ့ product တွေကိုအသုံးနေလဲဆိုတော့ဘလို့အားသာချက်တွေရှိလို့အသုံးပြုနေလဲဆိုတာပြပြပြပါအောင်ခင်ဗျာHeroes Car ထုတ်တဲ့ product တွေကိုသုံးရတဲ့အဓိကအားသာချက်ကဘာလဲဆိုတော့ဒီ Heroes Car ထုတ်တဲ့ဒီ product တွေကကွန်ပီစီကုန်ချမ်းနေရပါဘောနော်ဂျာမနီနိုင်ငံကုန်ချမ်းတွေကိုအဓိကထားပြီးသုံးပြရတဲ့အတွက် effective ဖြစ်တာမြန်တယ်ပြီးတော့ဟိုတော့ကျွန်တော်အဲ post acne ဆိုရင်ကျွန်တော်စသုံးပြီးတော့သုံးပတ်နဲ့၄ပတ်အတွင်းမှာဟို 100% စိတ်ကျေနပ်မှုရရှိအောင်ကိုဟိုအမှန်ရုပ်တည်ပျောက်တဲ့အတွက်ကိုကျွန်တော်အားရတဲ့အတွက်သုံးပြတာပါခင်ဗျာ Heroes Car အသုံးပြဖို့ပရိသတ်တွေကိုလည်းဖိတ်ခေါ်စကားပြောပြပြအောင်ခင်ဗျာဝက်ချန်နဲ့ပတ်သက်တဲ့အမာရုပ်တွေအတွက်ကတော့ Heroes Car ထုတ်တဲ့ post acne ကိုသုံးခြင်းဖြင့်စိတ်ချမ်းသာမှုကိုရယူကြပါလို့ကျွန်တော်တိုက်တွန်းချင်ပါခင်ဗျာအခမ်းအနားအစီအစဉ်ရာ Mr. Heroes Car မှာ Heroes Car product များသုံးစွဲရခြင်းအကြောင်းနဲ့ကိုယ်တိုင်သုံးစွဲခဲ့တဲ့ရလဒ်များအကြောင်းကိုလည်းပြောပြပေးခဲ့ပါတယ်အဲ့နောက်မှာတော့တေးသန့်ရှင်ပူပူကပရိသတ်ကြိုက်တေးသချင်းများနဲ့ဖျော်ပြပေးခဲ့ပါတယ်ဆက်လက်ပြီး Heroes Car product များအကြောင်းအမေးအဖြေကဏ္ဍကိုကျင်းပခဲ့ပြီးစုလက်ဆောင်များလည်းပေးအပ်ခဲ့ပါတယ်Heroes Car ချစ်သူများနဲ့တွေးဆောင်ွက်အခမ်းအနားမှာပါဝင်ဖျော်ဖြေပေးခဲ့တဲ့ဒေးသန့်ရှင်ပူပူကလည်းအခမ်းအနားနဲ့ပတ်သက်ပြီးအခုလိုပြောပြပေးခဲ့ပါတယ်ဟာဘို့နော် Here Heroes Car ကနေပြီးတော့ပူဒီပွဲလေးမှာလာပြီးတော့ဟိုဆိုဖို့တီဆိုဖျော်ဖြေဖို့တော့ကိုကန်းလှမ်းလို့ပါဟုတ်ဟာဘို့အားလုံးတချင်းလေးပုတ်ပေါ့နော်နည်းနည်းတော့နှစ်ပိုင်းခွဲပြီးဆိုတာပေါ့ဟုတ်ဟုတ်ဟုတ်အဲဘာပြောဘောနော်ဟိုဒါပြိတ္တတွေနေလဲရင်းနေနေတွေ့ရဆိုတော့ဘဝန်တာပါရယ်ခန္ဓာကိုဆက်လက်ကျင်းပခဲ့ရာတေးသန့်ရှင် Ace Walk ကလည်းပြိတ္တများကိုတေးသင်းများဖြင့်ဖျော်ဖြေပေးခဲ့ပါတယ်အဲ့နောက်မှာတော့ပရိသတ်များဝင်ရောက်ဆင်နွှဲနိုင်စေရန်အတွက်ဂိမ်းစီစဉ်များဖြင့်ဆက်လက်ကျင်းပပေးခဲ့ပါတယ်ပရိသတ်များခင်ဗျာ Junction Square Promotion Area မှာကျင်းပပြုလုပ်ခဲ့တဲ့ Heroes Car ချစ်သူများနဲ့တွေ့ဆုံပွဲအခမ်းအနားအားဆိုရင် Junction Square ကိုလာရောက်ကြတဲ့ပရိသတ်များကအခမဲ့ကြီးစုကပါဝင်ဆင်နွှဲနိုင်တဲ့တွေ့ဆုံပွဲတစ်ခုပဲဖြစ်ပါတယ်။ဒီခန်းနာကိုကြည့်ရှုပြီးရန်ကုန်မြင်ကွင်းကျယ်ပရိသတ်များလည်းပျော်ရွှင်ကြေနပ်ကြမယ်လို့ထင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တဦးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။